တရင်ပသက်များအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ဂျီဆက်တရင်ချန်နယ်မှာဒီကနေ့နောက်ဆုံးရသတင်းများကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်တရင်တက်ဆက်မှုလေးမစတင်မီကျွန်တော်တို့ရဲ့ channel လေးကို like and subscribe လုပ်ထားဖို့နဲ့တရင်တက်ဆက်မှုလေးကိုအဆုံးထိကြည့်ရှုနားဆင်ပေးဖို့မေတ္တာရပ်ခံအပ်ပါတယ်ခင်ဗျာအခုတကပထမဆုံးအနေနဲ့တင်ဆက်ပေးခြင်းတဲ့တရင်ကတော့ရခိုင်တိုက်ပွဲတွေမှာဗိုလ်မှူးချုပ်ဆင့်ကနေဗိုလ်မှူးဆင့်ထိစေးအရာရှိကြီးများဖမ်းဆီးခံရမှုနဲ့တည်ဆုံမှုနှုန်းမြင့်တက်လာပြီးတော့ဗိုလ်မှူးချုပ်2ဦးဗိုလ်မှူးကြီး3ဦးဒုတိယဗိုလ်မှူးကြီး4ဦးဗိုလ်မှူးနဲ့ဒုတိယရဲမှူးကြီးတို့တည်ဆုံပြောက်ဆုံးဖမ်းဆီးခံရတဲ့တရင်ကိုတင်ဆက်ပေးကြပါတယ်ရခိုင်ပြည်နယ်မှာအေအေနဲ့စစ်ကောင်စီတပ်များကြားဖြစ်ပွားနေတဲ့တိုက်ပွဲများတွင်အကြမ်းဖက်စစ်တပ်ကဗိုလ်မှူးချုပ်ဆင့်ကနေဗိုလ်မှူးဆင့်ထိစေးအရာရှိကြီးများဖမ်းဆီးခံရမှုနဲ့တည်ဆုံမှုမြင့်တက်လာနေတယ်လို့အေအေရဲ့သတင်းရှင်းပြအများထံမှသိရှိရပါတယ်အဲဒီလိုမသားဘဝရောက်သွားတဲ့တာဝါရဲ့တပည့်တွေနဲ့အရှင်လက်လက်ရခိုင်မုံတီစားနေရပြီဖြစ်တဲ့လက်တီတို့ရဲ့အဖြစ်ကိုအချင်းချင်းလေးအနေငယ်တင်ဆက်ပေးကြပါရစေ။ရခိုင်ပြည်နယ်တိုက်ပွဲများတွင်မှဂျမက်စက်ကောင်စီရဲ့စကခကိုလက်အောက်ခံနီးပြဝါ၃ရဲ့ဖြူဝါမှုဒုတိယဗိုလ်မှူးကြီးညီညီဝင်းနဲ့ဗိုလ်မှူးချုပ်ဇော်မင်းထွန်းတို့ကိုအရှင်ဖမ်းမိခဲ့ပါတယ်။ဖေဖော်ဝါရီလ9ရက်နေ့ရှေ့ရက်နေ့တမောကျောက်တော်မြို့နယ်အပေါဝဂျေးဝါနီရေချောင်းတိုက်ပွဲတွင်မှအသက်လူထွက်ပြေးလာတဲ့စကခကိုရဲ့တမမှုအသက်52နှစ်အရွယ်ဗိုလ်မှူးချုပ်ဇော်မင်းထွန်းကိုအရှင်လက်ရဖမ်းဆီးရမိခဲ့တာဖြစ်ပါတယ်။ဇန်နဝါရီလ16ရက်နေ့မှာတော့ကျောက်တော်စကခကိုရဲ့လက်အောက်ခံနီးပြဝါ၃ကဖြူဝါမှုဖြစ်တဲ့ဒုတိယဗိုလ်မှူးကြီးညီညီဝင်းကိုဦးကောင်းနဲ့ရင်ဘတ်မှာဒဏ်ရာတွေနဲ့တေလူမျိုးပါဖြစ်နေချိန်မှာတွေ့ရှိခဲ့ရခြင်းဖြစ်ပြီးတော့ရခိုင်တပ်တော်စစ်တပ်ဖွဲ့ဝင်များမှဆေးဝါးကိုသမှုပေးထားခဲ့တာဖြစ်ပြီးယခုချိန်မှာပြန်လည်ကောင်းမွန်နေပြီလို့သိရပါတယ်။ဒါ့အပြင်ရခိုင်ပြည်နယ်တိုက်ပွဲများတွင်မှဗိုလ်မှူးကြီးမင်းမင်းထွန်းနဲ့ဒုတိယဗိုလ်မှူးကြီးပညာပိုင်စိုးတို့တိုက်ပွဲတွင်မှတည်ဆုံသွားပြီးတော့ဗိုလ်မှူးချုပ်ဇင်မျိုးစွေကလည်းပျောက်ဆုံးနေတယ်လို့သိရပါတယ်။ဖေဖော်ဝါရီလ9ရက်နေ့မှာမြောက်ဦးမြို့ခမရ300တရင်ကနေတမ17ရဲ့တမမှုဗိုလ်မှူးကြီးမင်းမင်းထွန်းကို၎င်း2023ခုနှစ်ဒီဇင်ဘာလဒုတိယပတ်တွင်ပလဝါမြို့နယ်တိုက်ပွဲတွင်မှဂျမစကောင်စီရဲ့နှုံပူပြူဝါမှုဖြစ်တဲ့ဒုတိယဗိုလ်မှူးကြီးပညာပိုင်စိုးကိုတနက်တန်ရများနဲ့အသေးဖမ်းဆီးရမိခဲ့ပါတယ်။နောက်ပြီးပလဝါဒေသခြေဆိုင်ခြားသောရှေတန်းဌာနချုပ်တို့ကူဖြစ်တဲ့စကခစကူရှေတန်းဌာနချုပ်ရဲ့တမမှုဗိုလ်မှူးချုပ်ဇင်မျိုးစွေကတော့ပျောက်ဆုံးနေတယ်လို့သိရပါတယ်။ဒါ့အပြင်မင်းပြားမျိုးကိုစစ်ကိုလာတဲ့ခလာရနှစ်နှစ်ကိုကတရင်မှုဒုတိယဗိုလ်မှူးကြီးနေလင်းထွန်းနဲ့ဒုတိယတရင်မှုဗိုလ်မှူးဇော်လင်းထွန်းတို့ကိုဇန်နဝါရီလ28ရက်နေ့မှာအေအေကဖမ်းဆီးရရှိခဲ့ပါတယ်။ဒါ့အပြင်မြောက်ဦးမြို့တိုင်တိုက်ပွဲတွေမှာခမရ308ဌာနချုပ်ရဲ့တခွဲမှုဖြစ်တဲ့ဗိုလ်မှူးတင်းထိုက်စိုးနဲ့အဖွဲ့ကိုလည်းအေအေကအရှင်ဖမ်းဆီးရမိခဲ့ပါတယ်။ရခိုင်ပြည်နယ်ပုံနယ်ကျွန်းမြို့ခြေဆိုင်ခမရ950စကန်းတိုင်းတိုက်ပွဲမှာတော့ဗျူဟာမှုဖြစ်တဲ့ဗိုလ်မှူးကြီးမျိုးမင်းကိုကိုခလာရ208ရဲ့တရင်မှုဒုတိယဗိုလ်မှူးကြီးဖြိုးသူအောင်နဲ့ဗိုလ်မှူးစောထွေးပါဝင်စစ်သားအများပြတည်ဆုံခဲ့ပါတယ်။ဖေဖော်ဝါရီလ21ရက်နေ့မှာပုံနယ်ကျွန်းမြို့ခြေဆိုင်ခမရ950တရင်ကိုအေအေကစတင်တိုက်ခိုက်ခဲ့ပြီးတော့မတ်လ4ရက်နေ့မှာအပိသက်သိမ်းပိုင်နိုင်ခဲ့ခြင်းဖြစ်ကြောင်းမျိုးသိန်းတိုက်ပွဲတွင်မှာခမရ950တရင်ကဗျူဟာမှုဗိုလ်မှူးကြီးမျိုးမင်းကိုကို DSA ပတ်စင်50နဲ့ခလာရ208ရဲ့တရင်မှုဒုတိယဗိုလ်မှူးကြီးဖြိုးသူအောင်နဲ့ခမရ950ကဗိုလ်မှူးစောထွေးပါဝင်စစ်ကောင်စီတပ်ဖွဲ့ဝင်အများကိုအသေးဖမ်းဆီးရမိခဲ့တာဖြစ်ပါတယ်။အလားတူဖေဖော်ဝါရီလ26ရက်နေ့ညနေ9နာရီချိန်မှာလဲရခိုင်ပြည်နယ်မင်းပြားမြို့ကန်းနီယွာနီးမှာရှိတဲ့စကောင်းစီရဲ့အမှတ်ကိုတိုင်းပို့လေးကျင်ရေးတင်နန်းကျောင်းဒို့မဟုတ်တမတော်တမ်းမြင့်လေးကျင်ရေးတင်နန်းကျောင်းကိုရခိုင်တပ်တော်အေအေကလုံးဆောင်သိမ်းပိုက်လိုက်ပြီဖြစ်ကြောင်းအဆိုပါတင်နန်းကျောင်းကိုဖေဖော်ဝါရီလ19ရက်နေ့မနက်10နာရီ45မိနစ်မှာစတင်ကထိုးစစ်ဆင်တိုက်ခိုက်ခဲ့ခြင်းဖြစ်ပြီးဆယ်ရက်ကအပြင်းထန်ထိုးစစ်ဆင်တိုက်ခိုက်ခဲ့ရကြောင်းအဲဒီတိုက်ပွဲမှာတိုင်းပို့ဟုကိုရဲ့လေးကျင်ရေးအရာရှိချုပ်ဗိုလ်မှူးကြီးမျိုးမင်းတန်းကိုအသေးဖမ်းဆီးရမိခဲ့တယ်လို့သိရပါတယ်နောက်ထပ်ထမှန်တင်ဆက်ပေးခြင်းတဲ့တရင်ကတော့အကြမ်းဖက်ဆဲအုပ်စုကျူးလွန်နေတဲ့ရာဇဝဲမှုများကိုတရားစီရင်ရေးလမ်းကြောင်းဖြင့်ပါရေးယူရန်ကုလသမဂ္ဂလူ့ခွင့်ရေးဆိုင်ရာမဟာမင်းကြီးနဲ့တွဲဆောင်စဉ်တွဲမှာအန်ယူဂျီဆိုရရဲ့ပြည်တော်စုဝင်ကြီးဦးအောင်မျိုးမင်းကတိုက်တွန်းခဲ့တဲ့တရင်ကိုတင်ဆက်ပေးခြင်းပါတယ်အကြမ်းဖက်ဆဲအုပ်စုကျူးလွန်နေတဲ့ဆေးရဇဝဲမှုတွေကိုတရားစီရင်ရေးလမ်းကြောင်းဖြင့်ပါရေးယူပါရန်ကုလသမဂ္ဂလူ့ခွင့်ရေးဆိုင်ရာမဟာမင်းကြီးနဲ့တွဲဆောင်စဉ်တွဲမှာအန်ယူဂျီဆိုရပြည်တော်စုဝင်ကြီးဦးအောင်မျိုးမင်းကတိုက်တွန်းပြောဆိုခဲ့တယ်လို့သိရပါတယ်မတ်လ၄ရက်နေ့မှာလူ့ခွင့်ရေးဆိုင်ရာပြည်တော်စုဝင်ကြီးဦးအောင်မျိုးမင်းနဲ့ကုလသမဂ္ဂလူ့ခွင့်ရေးမဟာမင်းကြီးဗော်လ်ကာတွတ်တိုဆွစ်ဇာလန်နိုင်ငံဂျနီဗာမြို့မှာရှိတဲ့မဟာမင်းကြီးရဲ့ရုံးခန်းမှာတွဲဆောင်ခဲ့ခြင်းဖြစ်တယ်လို့သိရပါတယ်။အဲဒီလိုတွဲဆောင်ဆွေးနွေးမှုမှာ55ချိန်မြောက်လူ့ခွင့်ရေးကောင်စီမှတင်သွင်းခဲ့တဲ့လူ့ခွင့်ရေးမဟာမင်းကြီးရဲ့တင်ပြချက်မှာပါဝင်တဲ့အကြမ်းဖက်ဆဲအုပ်စုကိုလက်နက်နဲ့ငွေကြေးဖျက်တောက်မှုများလုပ်နိုင်ရန်တော်အဓိပ္ပာယ်ရှိပြီးပုံမှုထိရောက်တဲ့လုံဆောင်မှုများလုံဆောင်တင်ကြောင်းထည့်သွင်းပြောကြားခဲ့မှုအားကြိုးဆိုပါကြောင်းနဲ့အမျိုးသားညီညွတ်ရေးဆိုရာတိုင်းရင်းသားအဖွဲ့အစည်းများနဲ့ရပ်ဘက်အဖွဲ့အစည်းများကိုတိုက်ရိုက်ဆက်သွယ်တဲ့နိုင်ငံတကာချဉ်းကပ်မှုပုံစံအစ်လိုအပ်ကြောင်းပြောကြားခဲ့မှုကိုကျေးဇူးတင်ပြီးထောက်ခံကြောင်းပြည်ထောင်စုဝန်ကြီးကပြောကြားခဲ့တယ်လို့သိရှိရပါတယ်မြန်မာနိုင်ငံရဲ့လက်ရှိလူ့ခွင့်ရေးများကိုတင်ပြခဲ့ရမှာအကြမ်းဖက်ဆဲအုပ်စုရဲ့လူမဆန်စွာရက်ဆက်တပ်ဖြတ်မှုများကြောင်းပြတ်ထန်းလိုက်တဲ့စမှုထံဥပဒေဟာလူငယ်တူးတစ်ခုလုံးအတွက်နဲ့အနာဂတ်တိုင်းပြည်တို့အပေါ်မှာစိုးဝါးစေမဲ့အခြေအနေကိုဖန်တီးရရောက်ကြောင်းထို့များမကစစ်တပ်တွင်လူသားတိုင်းပါဝင်အာရမလောအားစေခိုင်းခြင်းကဲ့သို့လူ့ခွင့်ရေးချိုးဖောက်မှုများကို
တရားဝင်ကျင့်သုံးနိုင်ရန်ကြိုးပမ်းနေကြောင်းအိန္ဒိယနိုင်ငံများနဲ့ဒေသတွင်းမှရှိတဲ့နိုင်ငံများပေါ်ယခုတည်းပုံမှုဆိုးရွားတဲ့တရားမှုများတွန်းပို့ရာရောက်ကြောင်းအလေးထားတင်ပြခဲ့တယ်လို့သိရပါတယ်။ဒါ့အပြင်ရိုဟင်ဂျာပြည်သူများကိုလည်းဂျမ်းဘက်စစ်တပ်ကစစ်သားတစ်ဖြစ်စုဆောင်းရန်ကြိုးစားနေကြောင်းယခင်လူရုပ်လုပ်စဉ်နီလန်တိုင်းဘာသာရေးထိခိုက်ုံသွင်းဖန်တီးပြီးတော့နိုင်ငံရေးလှုပ်လှမ်းဖြစ်လှုပ်ဆောင်နေကြောင်းဒါ့အပြင်လူခွင့်ရေးကောင်စီရဲ့ဆုံးဖြတ်ချက်တွေမှာယခုတည်းပုံမှုထိရောက်တဲ့ရေးယူဆောင်ရွက်မှုများလှုပ်ဆောင်နိုင်ရန်ဒီမိုကရေစီအင်အားစုများကိုလူသားချင်းစာနာမှုဗန္ဒာရေးဆိုင်ရာနဲ့ဤပညာဆိုင်ရာများပံ့ပိုးလှုပ်ဆောင်ပေးရန်ရေးယူမှုဆိုင်ရာတာဝန်ယူမှုဆိုင်ရာလှုပ်ဆောင်မဲ့အကြောင်းအရာများကိုပြင်ဆင်လှုပ်ဆောင်ပေးရန်တိုက်တွန်းပြောဆိုခဲ့တယ်လို့သိရပါတယ်။ဒါ့အပြင်လူခွင့်ရေးကောင်စီရဲ့ဆုံးဖြတ်ချက်တမကကုလသမဂ္ဂလုံခြုံရေးကောင်စီရဲ့ဆုံးဖြတ်ချက်များမှာလည်းအကြမ်းဖက်ဆဲယုပ်စုချိုးဖောက်နေတဲ့ကိစ္စရပ်များကိုတာဝန်ယူမှုတာဝန်ခံမှုဖြစ်စေရန်အတွက်လူ့အခွင့်အရေးလမ်းကြောင်းတင်တာမကတရားစီရင်မှုလမ်းကြောင်းများကိုပါအသုံးပြုနိုင်စေရန်ပြည်ထောင်စုဝန်ကြီးဦးအောင်မျိုးမင်းကဆက်လက်တိုက်တွန်းပြောကြားခဲ့ကြောင်းသိရပါတယ်။အဆိုပါတွတ်ဆုံဆွေးနွေးပွဲကိုပြည်ထောင်စုဝန်ကြီးနဲ့အတူလူ့အခွင့်အရေးဆိုင်ရာဝန်ကြီးဌာနများရဲ့အကြံပေးပွဲဝင်ဖြစ်တဲ့ဦးကြပဲအီလောင်လည်းတက်ရောက်ခဲ့တယ်လို့သိရပါတယ်။နောက်ထပ်တမန်တက်ဆက်ပေးခြင်းတဲ့တင်ကတော့မြန်မာပြည်သူများရဲ့အကြက်တဲ့ဒုက္ခများရောပါစေရေးအာဆီယံပါဝင်အင်းကြီးချင်းနိုင်ငံများနဲ့လက်တွဲပူးပေါင်းဆောင်ရွက်လိုတယ်လို့ရွေးကောက်ပွဲအနိုင်ရ Move Forward ပါတီခေါင်းဆောင်ပြောဆိုတဲ့တင်ကိုတင်ဆက်ပေးခြင်းပါတယ်။မြန်မာပြည်သူများရဲ့အကြက်တဲ့ဒုက္ခများရောပါစေရေးတို့ဟာအာဆီယံပါဝင်အင်းကြီးချင်းနိုင်ငံများနဲ့လက်တွဲပူးပေါင်းဆောင်ရွက်လိုတယ်လို့ရွေးကောက်ပွဲအနိုင်ရ Move Forward ပါတီခေါင်းဆောင်ပီတာကယမန်နေ့ကတင်ထုတ်ပြန်ပြောဆိုလိုက်ပါတယ်။ထိုင်းလို့တော်မှာမတ်လ2ရက်နေ့နဲ့3ရက်နေ့တို့က Move Forward ပါတီဦးဆောင်တဲ့မြန်မာရေးဆွေးနွေးပွဲကိုကျင်းပပြုလုပ်ပြီးတဲ့နောက်မှာ Move Forward ပါတီရဲ့ခေါင်းဆောင်ပီတာကယခုလိုထပ်မံထုတ်ပေါ်ပြောဆိုလာခြင်းဖြစ်ပါတယ်။ထိုင်းလို့တော်မှာအနှင်းထားတဲ့ခွင့်အာဏာများအတွင်းကနေမြန်မာရေးကိုနီးကပ်စောင့်ကြည့်သွားမယ်လို့ကတိပြုကြောင်းမြန်မာပြည်သူများရဲ့ဒုက္ခများရောပါစေရေးအတွက်အာဆီယံနိုင်ငံများအင်းကြီးချင်းနိုင်ငံများနဲ့လက်တွဲပူးပေါင်းဆောင်ရွက်သွားလို့ကြောင်းပီတာကပြောဆိုပါတယ်။ကျွန်တော်တို့အနေနဲ့ပါလီမန်လွှတ်တော်ကအနှင်းထားတဲ့ခွင့်အာဏာအတွင်းကနေမြန်မာနိုင်ငံရဲ့အခြေအနေအရရက်ကိုနီးကပ်ဆက်လက်စောင့်ကြည့်သွားပါမယ်လို့ထပ်လောင်းကတိပြုလိုက်ရပါတယ်။မြန်မာပြည်သူလူထုရဲ့အကြက်တဲ့ဒုက္ခများကိုရောပါစေနိုင်ရန်အတွက်ထိုင်းနိုင်ငံအနေနဲ့အာဆီယံဖွဲ့ဝင်နိုင်ငံများနယ်နိမိတ်ထိစပ်နေတဲ့အင်းကြီးချင်းနိုင်ငံများပါဝင်အခြားသက်ဆိုင်သူတို့နဲ့လက်တွဲပူးပေါင်းဆောင်ရွက်သွားနိုင်ဖို့လည်းကျွန်တော်တို့မျှော်လင့်ထားပါတယ်။ငြိမ်းချမ်းတဲ့ဒီမိုကရက်တစ်မြန်မာနိုင်ငံဟာထိုင်းနိုင်ငံရဲ့အမျိုးသားကျိုးစီးပွားနယ်လည်းညီညွတ်စီလျော်တဲ့အတွက်ကျွန်တော်တို့လက်ဝဲမှာရှိတဲ့ဥပဒေပြုခွင့်အာဏာအပြင်ထိုင်းနိုင်ငံရဲ့မြန်မာအရေးနဲ့ဆက်လျင်းတဲ့မူဝါဒတွေကိုထိန်းညှိပံ့ပိုးထောက်ကူပေးသွားမှာဖြစ်တယ်လို့ပီတာကဆိုပါတယ်။အကြမ်းဖက်စစ်ကောင်စီက Move Forward ပါတီဦးဆောင်ခြင်းပါတဲ့ထိုင်းလွတ်တော်အတွင်းကမြန်မာအရေးဆိုးနွေးပွဲမှာအန်ယူဂျီအန်ယူစစ်စီနဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့တချို့ပါဝင်ဆဲရနာရှင်တော်လန်ရေးအင်အားစုများတက်ရောက်ခဲ့တဲ့အတွက်ထိုင်းစိုးရကိုကန့်ကွက်ကြောင်းလျှို့ဝှက်စာပေးပို့ခဲ့ပါသေးတယ်။နောက်ထပ်ထပ်မံတင်ဆက်ပေးချင်တဲ့သတင်းကတော့ TNL သိမ်းပိုက်ထားတဲ့မြို့နယ်၃ခုမှာစစ်ကောင်စီကဆဲယုတ်ချုပ်ရေးအမိန့်ကြေညာမှုပေါ် TNL ကလက်မခံဘဲနဲ့ကန့်တက်ချက်အမိန့်များအလုံးရုတ်သိမ်းလို့ပြန်လည်ကြေညာတဲ့သတင်းကိုတင်ဆက်ပေးချင်ပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းမှာရှိတဲ့ TNL သိမ်းပိုက်ထားတဲ့မြို့နယ်၃ခုမှာစစ်ကောင်စီကဆဲယုတ်ချုပ်ရေးအမိန့်ကြေညာမှုကို TNL ကလက်မခံဘဲနဲ့ကန့်တက်ချက်အမိန့်များအလုံးရုတ်သိမ်းလိုက်ပြီးဖြစ်တယ်လို့ဒီကနေ့တရားဝင်ထုတ်ပြန်ကြေညာပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းမှာရှိတဲ့တောင်မျိုးသားလုံမြောက်ရေးတပ်မတော် TNL ကသိမ်းပိုက်ထားတဲ့မန်တုံနန်းစံနယ်နံပါတ်မျိုးနယ်၃ခုကိုအကြမ်းမဲ့စစ်ကောင်စီကယမနီမတ်လ၄ရက်နေ့မှာဆေးဟုတ်ချုပ်ရေးကျင်းညာခဲ့တာဖြစ်ပါတယ်။အကြမ်းမဲ့စစ်ကောင်စီရဲ့ထိုးကဲသူကျင်းညာချက်ဟာတောင်ပြည်နယ်အတွင်းကဒေသခံပြည်သူလူထုကိုထိတ်လန့်စေတဲ့အတွက်အကြမ်းမဲ့စစ်ကောင်စီရဲ့ဆေးဟုတ်ချုပ်ရေးအမိန့်များပါဝင်၁၀နှစ်ခွန်ဆက်စင်ရေးအတွင်းကချမှတ်ခဲ့တဲ့ကန့်သက်ချက်များအမိန့်များအားလုံးကိုပြန်လည်ရုပ်သိမ်းလိုက်ပြီးဖြစ်တယ်လို့ TNL ကဒီကနေ့ထုတ်ပြန်ပါတယ်။၁၀နှစ်ခွန်ဆက်စင်ရေးကာလအတွင်း TNL ကထိန်းချုပ်ပြီးစီမံအုပ်ချုပ်နေတဲ့မြို့ခွန်းကူအတွင်းမှာစီမံအုပ်ချုပ်ရေးလုပ်ငန်းများတည်ငြိမ်တိုးတက်လာနေတဲ့အတွက်ရမထွက်ရအမိန့်ပြင်ဆက်စင်ရေးအတွင်းလိုင်းနာရမယ်ကန့်သက်ချက်များအားလုံးကိုပါပြန်လည်ရုပ်သိမ်းလိုက်ပြီးလို့ TNL ကဆိုပါတယ်။အနာသိန်းစကောင်းစီနေနဲ့ TNL ထိန်းချုပ်လဲပန်းနေတဲ့မျိုးတွေကိုဆေးဟုတ်ချုပ်ရဲ့အမိန့်များထုတ်ပြန်လာခဲ့တဲ့အတွက်တောင်ပြည်နယ်တွင်းမှာနေထိုင်ကြတဲ့ဒေသခံပြည်သူလူထုများအနေနဲ့အကြမ်းမဲ့စကောင်းစီရဲ့အမိန့်များကိုလိုင်းနာစရာမလိုပဲ TNL ရဲ့ထုတ်ပြန်ချက်များကိုသာလိုင်းနာဖို့လိုအပ်တယ်လို့ပြောဆိုခြင်းဖြစ်ပါတယ်။အခုလိုမန်တုံနန်းစံနဲ့နံမတူမျိုးနယ်၃ခုကိုဆေးဟုတ်ချုပ်ရဲ့မကျင်ညာခဲ့မှာအနာသိန်းစကောင်းစီနဲ့ညီနောင်မမိတ်၃ဘွဲ့တို့တရုတ်နိုင်ငံကူမင်းမြို့မှာတွေ့ဆုံခဲ့ကြပြီးတော့ထိန်းချုပ်နယ်မြေကိစ္စရပ်များအပါအဝင်အပြစ်ခတ်ရစရေးကိစ္စများဆွေးနွေးခဲ့ကြတယ်လို့သတင်းများထွက်ပေါ်နေပါတယ်။လက်ရှိ TNL သိမ်းပိုက်ထားတဲ့မန်တုံနန်းစံနဲ့နံပါတ်2မျိုးနယ်၃ခုပါဝင်နိုင်ငံတော်မှာစစ်ကောင်စီကဆေးဟုတ်ချုပ်ရေးဖြင့်ကြီးညာထားတဲ့မျိုးနယ်ပေါင်း60ခုရှိနေပြီဖြစ်ပါတယ်။နောက်ထပ်ထပ်မံတင်ဆက်ပေးခြင်းတဲ့တွင်ကတော့စကိုင်းမုံရွာလမ်းပေါ်မှာစစ်ကားကိုမိုင်းဆွဲမှုမှာစစ်သား၄ဦးသေဆုံးနိုင်ပြီးတော့စစ်တပ်ရဲ့ပြစ်ခတ်မှုကြောင့်ဇီးပေါင်းစားကမီးလောင်ပြီးပြည်သူ၂ဦးမီးလောင်သေဆုံးတဲ့တွင်ကိုတင်ဆက်ပေးခြင်းပါတယ်။စကိုင်းတိုင်းစကိုင်းမုံနယ်စကိုင်းမုံရွာလမ်းပေါ်မှာစစ်ကားကိုမိုင်းဆွဲမှုမှာအကြမ်းမဲ့စစ်သား၄ဦးသေဆုံးနိုင်ပြီးတော့စစ်တပ်ရဲ့ပြစ်ခတ်မှုကြောင့်ဇီးပေါင်းစားကမီးလောင်ကပြည်သူ၂ဦးမီးလောင်ပြီးသေဆုံးခဲ့တယ်လို့စကိုင်းမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့မှတာဝန်ရှိသူတဦးကရန်ကုန်ခေတ်သစ်မီဒီယာကိုပြောခဲ့ပါတယ်။မတ်လ9ရက်နေ့မနက် 6:30 မိနစ်ချိန်မှာစကိုင်းမြို့နယ်စကိုင်းမုံရွာကားလမ်းပေါ်မှာမြင်းမှုမျိုးနယ်ကနေစကိုင်းမြို့ကိုပြန်လာတဲ့စကောင်းစီရဲ့စစ်ကားကြီးတစ်စီးကိုတော်လန်ရေးတပ်ဖွဲ့ကမိုင်းဆွဲတက်ခိုက်ခဲ့ရမှာစကောင်းစီတပ်သား၄ဦးအပြင်းထန်ဒဏ်ရာရရှိသွားကသေဆုံးနိုင်ကြောင်းမိုင်းဆွဲတက်ခိုက်ခံရပြီးတဲ့နောက်စစ်ကောင်စီတပ်ဖွဲ့ဝင်များကစစ်ကားပေါ်ကနေပြစ်ခတ်ရမှာ73စီဘောက်စာကားတစ်စီးကိုကြီးထီးမှန်ပြီးမီးလောင်သွားခဲ့ကြောင်း
အဆိုပါစီပေါ်စာကမီးလောင်နေစဉ်တွင်ဆိုင်ကနေလာတဲ့တာမီနှူးလိုယူဆရတဲ့မြို့သူမီတဦးနဲ့ဆယ်နှစ်ရွယ်ကလေးငယ်တို့ပေါ့မီးလောင်ပြီးတည်ဆုံးခဲ့ရတယ်လို့သိရပါတယ်။တည်ဆုံးသွားတဲ့တာမီနှူးကမြင်းမို့ကလို့သိရပါတယ်လို့စကိုင်းမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကတာဝန်ရှိသူတဦးကပြောပါတယ်။အဆိုပါစကောင်းစီစကားဟာမိုင်းဆွဲတိုက်ခိုက်ခံရပြီးတဲ့နောက်ကားဘေးများကွဲပြီးပျက်စီးသွားခဲ့ကြောင်းအဲဒီနောက်စစ်တပ်ကရန်တမ်းပစ်ခတ်မှုများလှုပ်ဆောင်ခဲ့ပြီးလူရဲမှုများလည်းလှုပ်ဆောင်ခဲ့ကြောင်းစကားကိုပြန်လည်ပြင်ဆင်ပြီးတဲ့နောက်မနက်7:00နာရီကျော်အချိန်မှာစကိုင်းဘက်သို့ဆက်လက်ထွက်ခွာသွားကြောင်းသိရှိရပါတယ်။ဆက်လက်ပြီးထပ်မံတင်ဆက်ပေးခြင်းနဲ့တရင်ကတော့ကျွန်းစုမြို့နယ်ဝါရီကျိုးတောင်ရွာမှာရှိတဲ့စကောင်းစီတပ်သားများကိုဝင်ရောက်တိုက်ခိုက်မှုမှာစစ်တပ်ကရရှိတအူးပါဝင်6ဦးသေဆုံးခဲ့တဲ့တဲ့ရင်ကိုတင်ဆက်ပေးကြပါမယ်။တနင်္လာနေ့တိုင်းကျွန်းစုမြို့နယ်ဝါရီကျိုးတောင်ရွာမှာရှိတဲ့ဂျမ်းမဲစကောင်းစီတပ်သားများကိုဝင်ရောက်တိုက်ခိုက်ရမှာအဂျမ်းမဲစစ်တပ်ကရရှိတအူးပါဝင်6ဦးသေဆုံးခဲ့တယ်လို့မြေခရိုင်ပြည်သူ့ကာကွယ်ရေးပူးပေါင်းစစ်ကြောင်းနှစ်မှာတာဝန်ရှိသူတူကရန်ကုန်ခေတ်မီဒီယာကိုပြောခဲ့ပါတယ်။မတ်လ5ရက်နေ့မှာကျွန်းစုမြို့နယ်ဝါရီကျိုးတောင်ရွာမှာရှိတဲ့ဂျမ်းမဲစကောင်းစီတပ်သားတွေကိုမြေခရိုင်ပြည်သူ့ကာကွယ်ရေးပူးပေါင်းစစ်ကြောင်းနှစ်ကဝင်ရောက်တိုက်ခိုက်ရမှာနှစ်ပတ်ပြန်လည်ထိတွေ့တိုက်ပွဲမိနစ်30ခန့်ဖြစ်ပွားခဲ့ပြီးတော့အဂျမ်းမဲစစ်တပ်ကရရှိတအူးပါဝင်6ဦးသေဆုံးခဲ့တယ်လို့သိရပါတယ်။ဝါရီကျိုးတောင်ရွာမှာဖြစ်တာပါ။တိုက်ပွဲကစစ်ခွေးတွေနဲ့ပြူစောတီးတွေကိုဝင်ရောက်တိုက်ခိုက်တော့မိနစ်30လောက်ပြစ်ခတ်မှုအပြန်အလှန်ရှိခဲ့ပါတယ်။စစ်ခွေးတွေဘက်ကရရှိတအူးပါဝင်6ဦးသေပါတယ်။တအူးတန်ရာပြင်းထန်ပါတယ်။စစ်ခွေးတွေကလက်နက်ကြီးတွေဆက်မပြတ်ပြစ်လို့လက်နက်ဝင်မကောင်းနိုင်ခဲ့ဘူးလို့မြေခရိုင်ပြည်သူ့ကာကွယ်ရေးပူးပေါင်းစစ်ကြောင်းနှစ်မှာတာဝန်ရှိသူကရှင်းပြပါတယ်။မြေခရိုင်ပြည်သူ့ကာကွယ်ရေးပူးပေါင်းစစ်ကြောင်းနှစ်ဟာတနင်္လာရီကာကွယ်ရေးပျောက်ကြားဖွဲ့တနင်္လာရီရိုးမာဖွဲ့တော်ပုံကြီးဖွဲ့မြေခရိုင်တရင်နှစ်တခွဲနှစ်ကျွန်းစုဘက်ကပါပူလောဘက်ကပါတိုင်းလုံးချုပ်ရေးဖွဲ့ Dragon Squad Drone တပ်ဖွဲ့တို့နဲ့ဖွဲ့စည်းထားတဲ့စစ်ကြောင်းဖြစ်တယ်လို့သိရပါတယ်။ဆက်လက်ပြီးထပ်မံတင်ဆက်ပေးခြင်းတဲ့တဲ့ရင်ကတော့ဒဇယ်ကနေကမ်ဘလူးကိုပြန်လာတဲ့ဝါတော်ဝါဦးဆောင်တဲ့ပျူစောတီစစ်ကြောင်းကိုတိုက်ခိုက်မှုမှာပျူစောတီ၄កောင်တင်ဆုံးခဲ့တဲ့တဲ့ရင်ကိုတင်ဆက်ပေးခြင်းပါတယ်။စကိုင်းတိုင်းဒဇယ်မျိုးနယ်တနေရာမှာကမ်ဘလူးမျိုးနယ်ကိုပြန်လာတဲ့ဝါတော်ဝါပျူစောတီစစ်ကြောင်းကိုတိုက်ခိုက်ခဲ့ရမှာပျူစောတီ၄កောင်ထိခိုက်တင်ဆုံးခဲ့တယ်လို့ပြည်သူ့လွတ်မြောက်ရေးတပ်ဦး PLA တပ်ဖွဲ့ထံမှသိရပါတယ်။ယမနေ့မတ်လမနက်9နာရီခန့်ကဒဇယ်မျိုးဘက်ကနေကမ်ဘလူးမျိုးနယ်ကိုပြန်လာတဲ့အင်အား150ခန့်ရှိတဲ့ဝါတော်ဝါရဲ့ပျူစောတီစစ်ကြောင်းထွက်ခွာလာတဲ့တဲ့ရင်ရောက်တော်လန်ရေးပူပေါင်းတပ်ဖွဲ့ဝင်များကကြိုတင်နေရာယူပြီးဆောင်ဆိုင်နေကြရောမနက်၈နာရီမိနစ်20ချင်းမှစတင်ကအပြန်လည်ပြစ်ခတ်တိုက်ပွဲမိနစ်20ခန့်ဖြစ်ပွားခဲ့ပြီးတော့ပျူစောတီ၂កောင်သို့မဟုတ်၄កောင်တင်ဆုံးခဲ့တယ်လို့သိရပါတယ်။အဆိုပါတိုက်ခိုက်မှုကိုပြည်သူ့လွတ်မြောက်ရေးတပ်မတော် PLA TCRF PLA အမတ်၁စစ်တပ်သားတွေပါဝင်တဲ့မုံတိုင်းပင်ဘက်ကဖောက်တပ်သစ်ဘက်ကဖောက်နဲ့ကြောက်တိုင်ဘက်ကဖောက်တို့ပါဝင်တဲ့မဟာမိတ်တပ်ဖွဲ့ဝင်အင်အား၄၀ကျော်ကလက်ဦးမှုယူကချုံကိုဆောင်ဆိုင်တိုက်ခိုက်ခဲ့ခြင်းဖြစ်ကြောင်းတိုက်ပွဲတွင်တော်လန်ရေးပူပေါင်းတပ်ဖွဲ့ဝင်များထိခိုက်မှုရှိပြန်လည်ဆုတ်ခွာလာနိုင်ခဲ့ကြောင်းသိရပါတယ်။အဲဒီနောက်ဂျမ်းဘက်စစ်ကြောင်းဟာတာဂီတာဂျီဝါကနေအိမ်တစ်လုံးနဲ့ပြည်သူပိုင်ဆိုင်ကကိုးစီတို့ကိုမိရှို့ဖျက်ဆီးခဲ့ပြီးတော့နှာတောင်းဂျီဝါဘက်ကိုဆက်လက်ထွက်ခွာသွားတယ်လို့လည်းသိရပါတယ်။ဟုတ်ကဲ့ပါခင်ဗျာ။အခုလို့ဆုံးထိနားဆင်ခဲ့ကြတဲ့သတင်းပိတ်သက်များကိုကျေးဇူးတူပဲတင်ရှိပါတယ်။နောက်ထပ်ပြည်တွင်းဒီပါသတင်းတော်လိုင်းပတ်တော်သားများရဲ့သတင်းများနဲ့တူပြန်လာခဲ့ပါမယ်။အားလုံးပဲကိုစိတ်နှပြွှင်လန်းချမ်းမြေကြပါစေခင်ဗျာ။